ဒီနေ့ကျွန်တော်တို့ရဲ့ချန်ပီယံရောက်ဆိုတာအတိုင်းမဲ့အတင်းသားတွေရဲ့မတူညီတဲ့အရေးအသွေးတွေအရေးအချင်းတွေလည်းပြေဝမှသာလင်းပြီးတော့ဆွဲလုံလာကြိုးစားအားထုတ်မှုတွေလည်းအရာအလုံးကသူများထက်ကိုလည်းတာနေရပါမယ်အဲ့မှသာလင်းချန်ပီယံရောက်ဖြစ်လာမှာပါရှင်။ဟုတ်ချန်ပီယံဆိုတော့အမြဲထောက်ရတော့မရှိနိုင်ဘူးလေဒါပေမဲ့ကိုကစားခဲ့တဲ့အချိန်မှာတော့ အနိုင်ရခြင်းနဲ့ချန်ပီယံဖြစ်ခြင်းနဲ့အချိန်ကြီးမှန်းများရခြင်းနဲ့ချန်ပီယံတော့အခုညီမညီမနိုင်ရည်စင်အားကစားသမားတယောက်ဖြစ်တဲ့အတွက်ညီမအကောင်းဆုံးဟိုကြိုးစားပြီးတော့နိုင်ငံတော်အတွက်နိုင်ငံကုန်ဆောင်တဲ့လူတယောက်ဖြစ်အောင်ပေါ့နော်ကြိုးစားဖို့ပဲပေါ့နော်အဲ့ဒါစိတ်ဓာတ်လည်းကောင်းရမယ်စီကံလည်းရှိရမယ်လေ့ကျင့်မှုမှလည်းပြင်းထန်တဲ့လေ့ကျင့်မှုဆိုရင်ဒါချန်ပီယံကောင်းတ
ရဲ့ legend နေရမယ်အများန်း စမ်းသစ်တည်ရှိမှုလည်းရှိရမယ် လို့ထင်ပါတယ်ရှင် Milo နဲ့ စတင်ပြီး champion ဖြစ်အောင်ဝယ်ဆင်လိုက်ပါ Milo နဲ့ စတင်ပြီး champion ဖြစ်အောင်ဝယ်ဆင်လိုက်ပါ Milo နဲ့ စတင်ပြီး champion ဖြစ်အောင်ဝယ်ဆင်လိုက်ပါ Milo နဲ့ စတင်ပြီး champion ဖြစ်နေအောင်ဝယ်ဆင်လိုက်ပါ